အားလုံးမင်္ဂလာပါရှင်အားလုံးမင်္ဂလာပါရှင်တို့ရှိရတော့ရမင်းဂျပန်တန်တန်ကြောင့်မှာဆရာမရမင်းမဖြစ်ပါရဲ့ရှင်ကဲအန်ဖူခန်းကြီးလေးအသေးတန်ခဲမှလာတင်ပေးတာပါကဲဆိုတော့ကဘယ်ကနေစတင်ပေးရင်ကောင်းမလဲဆိုတော့ဆာမနောဘယ်ကနေစတင်ပေးရင်ကောင်းမလဲတော့လူစိတ်တွေကလောနေတော့မြို့ကွာမြို့အကြောင်းသားတို့မချီဆိုတာတိမာပဲမချီဟုတ်တယ်နော်မချီမျိုးဆိုတာကြောက်ဘူးလိမ့်မယ်ဒီမှာကြည့်ရအောင်ပါလက်ရှိလဲစာချက်နေရတာအချင်းကမလောက်ဘူးဒါပေမဲ့စောင့်နေရင်စိတ်မဖြောင်းလို့ဒါလေးကလဲခွင်းလေးလဲခွင်းဘေးနားလေးကခန်းကြီးကတစ်ပြောင်းမြန်လေးနဲ့တူတယ်လဲလို့ရောင်းချပြီးတော့တက်ရောက်တယ်မျိုးတက်လာတယ်ပေါ့များသောအားဖြင့်တန်တန်းလာတဲ့လူတွေထဲမှာလေနေရနေတက်လာတဲ့လူတွေများကြတယ်ဒီလားအဲ့တော့လဲတွေဘာတွေရောင်းချပြီးတော့လဲတွေဘာတွေရောင်းချပြီးတော့တက်ရောက်တယ်မျိုးတက်လာတယ်ပေါ့ဒါဆိုရင်မချီအဲ့ဆိုရင်မချီမြို့နောက်တစ်ခုမွေးဖွားတယ်ဆိုတဲ့ခန်းကြီးမွေးဖွားတယ်ဆိုတဲ့ခန်းကြီးမတင်ခင် M5 မှာဒီခန်းကြီးလေးမြင်ဘူးလိမ့်မယ်ဥမာရဲမတ်မွေးဖွားခြင်းခံရတယ်ဒီခန်းကြီးလေးဥမာရဲမတ်ဒက်ဆေးတို့ဆန်းဆေးတို့ဟာဆေးလေးဥမာရဲမတ်မွေးဖွားခြင်းခံရတယ်အခုတင်မှာမွေးဖွားတယ်အချို့တရိစံလေးတွေဆိုရင်မတက်ရက်ပြီးတော့မွေးဖွားတယ်ဟုတ်ကျောတရိစံလေးမွေးဖွားတဲ့ကမတက်ရက်ပြီးတော့မွေးတယ်လေမတက်ရက်ပြီးတော့မွေးတယ်မွေးဖွားတယ်ဆိုတာဒီမှာမွေးဖွားခြင်းခံရတယ်ဆိုတော့ခန်းကြီးလေးကိုဗိုက်ထဲမှာထည့်ထားလို့မျိုးလေးဒီမှာကြည့်ဒီခန်းကြီးလေးကပလွတ်ဆိုအပြင်ထွက်လာတော့မွေးဖွားခြင်းခံရတယ်ဖြစ်သွားတယ်မွေးဖွားတယ်ဆိုတဲ့အဆက်မှာကြတော့ဗိုက်ထဲမှာရှိနေတဲ့ပုံစံမျိုးလေးပေါ့မွေးဖွားတယ်အချို့တွေဘလို့မွေးဖွားလဲဆိုတော့မတက်ရက်ပြီးတော့အချို့တွေမတက်ရက်ပြီးတော့မွေးဖွားတယ်ပေါ့နော်မတက်ရက်ပြီးတော့မွေးတယ်ပေါ့တတိဆန်လေးတွေပါလေးဆိုမတက်ရက်ပြီးတော့မွေးတယ်ပေါ့နော်တတိဆန်လေးတွေမတက်ရက်ပြီးတော့မွေးတယ်ပေါ့နော်မွေးတယ်ခန်းကြီးကမတက်ရက်တာလေးပါလို့အချို့တတိဆန်လေးဆိုမတက်ရက်ပြီးတော့မွေးတယ်ပေါ့မွေးတယ်ဆိုတော့မွေးတာနဲ့ပတ်သက်တဲ့မွေးဖွားခြင်းခံရတယ်ဆိုတဲ့ခန်းကြီးလေးကိုဗိုက်ထဲမှာထည့်ထားတဲ့ပုံစံလေးဒီမှာတွေ့ရနော်ဒီခန်းကြီးကမွေးဖွားခြင်းခံရတယ်ကွာဥမာရင်းမတ်မွေးဖွားခြင်းခံရတယ်အဲ့တော့မွေးတယ်ဆိုတဲ့ခန်းကြီးကြတော့အဲ့ဒီမွေးဖွားခြင်းခံရတယ်ဆိုတဲ့ခန်းကြီးကိုဗိုက်ထဲထည့်ထားတယ်လို့မျိုးလေးပဲဥမီမတ်မွေးဖွားတယ်ဘယ်နှယောက်မွေးထားလဲဆိုတော့3ယောက်မွေးထားရပေါ့ဆန်းဒါရှိအချိန်ပိတ်မရလို့အလင်းစလူလေးပဲသွားလိုက်မယ်နော်ဒါရှိလေစကြဲအောင်ပါစကြဲတန်းလိုင်းနဲ့စောင့်နေမှာစိတ်ကမဖြောင်းလို့ပါနော်မြို့ဒီကလေခွင်းကိုရောင်းပြီးတော့တယောက်တည်းပိုက်တာလို့မြို့တက်လာတယ်ပေါ့နော်မွေးဖွားတယ်အချို့ဘလို့မွေးလဲမတက်ရက်ပြီးတော့မွေးတယ်မွေးတယ်ဆိုတာမွေးဖွားခြင်းခံရတယ်ဆိုတဲ့ခန်းကြီးလေးကိုဗိုက်ထဲမှာထည့်ထားတာ3ယောက်မွေးတယ်ပေါ့နော်နောက်တစ်ခု3လုံးမြောက်အခုပြောမယ့်ခန်းကြီးပိုင်းလုပ်ငန်းအခုပြောမယ့်ခန်းကြီးပိုင်းလုပ်ငန်းဆိုတာမှတ်ထားမယ်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ခု8 9 10 11 12 13เนาะအဲ့တော့ဒီခန်းကြီးပိုင်းလုပ်ငန်းအတန်းအတွက်ကဂီယောဒီခန်းကြီးပိုင်းလုပ်ငန်းအတန်းထွက်ကဂီယောတချို့လေလုပ်ငန်းတစ်ခုစဖို့အတွက်အနည်းဆုံးလူ2ယောက်တော့လိုတယ်2ယောက်လူ2ယောက်ပေါ့လူ2ယောက်မှ2ချက်လေးတွေပါလို့နော်2ယောက်2ယောက်ကနေစပြီးတော့ရက်တီလာတာမှတာချီမတ်ပုံစံမျိုးလေးတာချီမတ်ပြောမယ်နော်ခန်းကြီးကိုပေါက်ရက်လေးစေပြောရတယ်ဆိုတာမှတ်မိအောင်ပြောတာနော်အဲကြောင့်မို့အဆင်ပြေမှကြည့်ပါနော်အဆင်မပြေမကြည့်ပါနဲ့နော်ဂျပန်စံစံတော့တချို့မပြောတတ်လို့ပါအဲ့တော့ပြန်ပြောရင်လုပ်ငန်းတစ်ခုကိုစဖို့အတွက်လူ2ယောက်တော့လိုတယ်အနည်းဆုံးလူ2ယောက်တခါကျရင်အဲပြီးလို့ရှင်ဘေးကနေဒါဝိုင်းကူတယ်ပေါ့နော်ဒါထားပါတော့လုပ်ငန်းတစ်ခုစမယ်ဆိုတာမဟုတ်တိုင်နေမြင်ကြည့်လိုက်ပါတိုင်နေလိုမျိုးထောင်ရတယ်ပေါ့နော်လုပ်ငန်းတစ်ခုစတော့မယ်ဆိုတိုင်ထောင်ရတယ်ပေါ့နော်တိုင်နေပါထောင်နေပြီးွားလို့ရှင်လုပ်ငန်းကျလာပြီဆိုလုပ်ငန်းကကိုယ့်လုပ်ငန်းကရက်တီရတယ်လုပ်ငန်းတစ်ခုစတော့မယ်ဆိုရင်ထားပါတော့တိုင်လေးတွေထောင်ရတယ်ပေါ့တိုင်လေးတွေမှာတိုင်ပုံစံလေးတွေတိုင်နေထောင်ရတယ်ပေါ့နော်လုပ်ငန်းတစ်ခုကလုပ်ငန်းတစ်ခုရက်တီလာဖို့အတွက်ရက်တီလာဖို့အတွက်တိုင်ထောင်ရတယ်ပေါ့ကွယ်ပြီးွားလို့ရှင်ဒီနှစ်အဲ့တော့တစ်နှစ်လောက်ကြာမှလုပ်ငန်းကအပင်လိုမျိုးအမြင့်တွေလာတယ်ပေါ့နော်လုပ်ငန်းတစ်ခုလုပ်ဖို့အတွက်ဆိုရင်ကွာတိုင်နေပါတယ်ထောင်ဒါမှမဟုတ်ဘယ်လိုပြောပြရမလဲကျွန်တော်တို့မှတ်မိအောင်လို့တရှိတကယ်လုပ်ငန်းစာတုံးကစစချင်းတော့အဖေကမအားတော့အတရှိရဲ့အမေရဲ့နှစ်ယောက်တည်းနောက်တရှိပြရမယ်နော်တရှိတကယ်လုပ်ငန်းကိုဘယ်လိုစားခဲ့လဲဆိုတော့တရှိရဲ့အမေရဲ့နှစ်ယောက်နဲ့စားတယ်ပြီးတော့မမိသားစု၄ယောက်ရှိတော့အဖေနဲ့မောင်နှမနဲ့ဝိုင်းကူလာတယ်၄ယောက်ဖြစ်သွားတယ်အဲ့ကနေမှစပြီးတော့ရက်တီလာခဲ့တကယ်အဲ့လိုရက်တီလာခဲ့တာ
ရက်တိလာခင်းနဲ့မှတစ်နှစ်လောက်ကြာလာတော့လက်ရှိစတဲ့နယ်လုပ်ငန်းလေးကအပင်လိုပဲဘာဖြစ်ဖြစ်ဟိုပေါ့နော်ဟိုအမြင့်တွေလာတယ်ပေါ့လက်ရှိလုပ်ငန်းတစ်ခုကိုစခဲ့တော့လက်ရှိအဖြစ်ပြက်နေပြောရင်လက်ရှိရဲ့အမေရဲ့နှစ်ယောက်ရဲ့နဲ့စားတယ်ပြီးတော့အဖေနဲ့မောင်လေးနဲ့ကဝိုင်းကူလာတယ်အဲ့ဒီကနေမှစပြီးတော့ရက်တိလာခဲ့တာတချီမတ်စခန်းကြီးလေးနဲ့တူလို့ရက်တည်ပြီးတော့တနှစ်လောက်ကြာလာတော့ဒါရှိကဒါရှိတို့လုပ်ငန်းလေးကဘာပဲဖြစ်ဖြစ်အပင်လိုပဲအမြင့်တွယ်လာခဲ့တယ်။မကိုကိုကနဲ့ကိုဒီလုပ်ငန်းလေးတစ်ခုနဲ့ရက်ပြီးရက်တည်လာတယ်ပေါ့နော်ဂျောပြောပြီးတာနော်ဂျပန်သံတမန်တွေကဒါရှိမပြောတတ်ဘူးနော်မတင်တတ်ဘူးကိုနီကိုဟန်နဲ့ခန်းကြီးကိုမှတ်မိတော့အောင်မတင်တတ်တာမလို့အစဉ်ပြေမှကြည်ပါ။တင်ပြောရင်ဒါရှိဒီအခုစတင်တဲ့လုပ်ငန်းကိုလုပ်တယ်လုပ်တဲ့အခါမှာဒါရှိရဲ့အမေရဲ့နှစ်ယောက်နဲ့စတင်ခဲ့တယ်ပြီးတော့အဖေရဲ့မောင်လေးရဲ့နှစ်ယောက်လာကူတယ်။ဘေးကနေလာကူတယ်။အဲ့လိုနဲ့ရက်တည်လာနိုင်တယ်တချီမတ်စလီနဲ့ပြေးလိုက်တယ်။ဘလောက်လောက်ကြာလဲဆိုတော့တနှစ်လောက်တော့ကြာလာတဲ့အခါမှာစသချင်းမှာတော့အဆင်မပြေဘူးတနှစ်လောက်ကြာလာတဲ့အခါမှာလုပ်ငန်းလေးကဘာဖြစ်လာလဲဆိုတော့အပင်လိုမျိုးပဲအပင်လိုမျိုးပဲခိုင်မြဲလာတယ်အမြင့်တွေလာတယ်ပေါ့ဂေော်လုပ်ငန်းဒါပိုင်ရင်လုပ်ငန်းဒါ၃လုံးမြောက်နောက်တစ်ခု၄လုံးမြောက်ယာဒီဥရုယာဒီဥရုယာဒီဥရုကိုဂျပန်လိုခိဆက်ဆုတ်လို့ခေါ်တယ်ခိဆက်ဆုတ်ရာဒီဥရုကိုခိဆက်ဆိုအခုတည်းမှာခိခိရာဒီဥရုတိုင်းမှာလေဒီမှာလေဒီပုံစံလေးကအပေါ်ကတစ်ချက်တာမပိုင်းတစ်ပင်ရာဒီဥရုတိုင်းမှာဘာတွေဖြစ်လာလဲဆိုတော့အပင်ဂျပန်အစိပ်ပိုင်းတော့ရှိတာပေါ့ကွာဒါပေမဲ့အပင်ကိုမြင်လိုက်တာအပင်တွေရောကလေးတွေရောကြီးပြင်းလာကြတယ်ရာဒီဥရုတိုင်းမှာအပင်ရောကလေးရောအပင်နေတဲ့တကွာကလေးတွေရောကြီးပြင်းလာကြတယ်အခုတည်းမှာခန်းကြီးကရာဒီဥရုရာဒီဥရုကိုဘယ်လိုခေါ်လဲခိဆက်ဆော့ရာဒီဥရုကိုဘယ်လိုခေါ်လဲခိဆက်ဆော့ရာဒီဥရုတိုင်းမှာအပေါ်ကဒါလေးရအပင်လေးနဲ့တူတယ်အပင်တွေရောကလေးတွေရောကြီးပြင်းလာကြတယ်ရာဒီဥရုတိုင်းမှာအပင်တွေရောကလေးတွေရောကြီးပြင်းလာကြတယ်ဆက်ဆော့ကိုစပြောမင်းဆက်ဆော့ကတော့တစ်လုံးနဲ့ဆိုရင်အစ်စ်အမြင့်လိုပုံစံမျိုးရာဒီဥရုကတစ်ခုနဲ့တစ်ခုနဲ့ချိတ်ဆက်နေတာဝါလို့ပဲဝါပင်ဆိုရင်လည်းဒီလိုမျိုးအစ်စ်လေးတွေရှိတယ်မလားရာဒီဥရုကနှွေပြီးငါပြင်းလို့ခဏနားလိုက်အောင်မေးဆိုပြီးမတော်ဘူးလေနှွေပြီးမိုးပြီးစောင်းအဲ့လိုမျိုးနှွေမိုးစောင်းဝါပင်လိုမျိုးပဲဒီလိုမျိုးဒါဝါပင်လို့အစ်စ်လေးနဲ့ဆက်နေတာဆိုတော့ဒီမှာရာဒီဥရုဆိုတာအစ်စ်လေးနဲ့ဆက်နေတာမလို့ဝါပင်အစ်စ်ရှိတဲ့ဝါပင်ထည့်လိုက်တယ်ဒီအောက်ကအစိပ်ပိုင်းလေးကဘာနဲ့တူလဲဆိုတော့ကောင်းတာနဲ့တူတယ်ကောင်းတာရောကြီးကောင်းတာလေးနဲ့တူတယ်ကောင်းတယ်ရာဒီဥရုအကူပြောင်းဆိုရင်ဒီမှာကြည့်ကောင်းတယ်မဟုတ်ဘူးနော်အချို့ရာဒီဥရုကနေလို့ကောင်းတယ်ကွာဒီမှာနေလို့ကောင်းတယ်ရာဒီဥရုတွေကနေလို့ကောင်းတယ်ပေါ့အဲ့လိုမျိုးရာဒီဥရုတွေကနေလို့ကောင်းတယ်အချို့ရာဒီဥရုကြတော့ဟိုဘယ်လိုပြောမလဲတော့ရက်တောင်ကြီးမြင်တာဟိုဗါလေနက်ကတော်တွေခတဲ့ရက်တောင်မျိုးလေရက်တောင်လိုမျိုးရက်ခတ်နေရတယ်ပေါ့ဖတ်ပြောပါရနော်ဒါရှိပောက်ကြီးကပြောပြီးတင်တာပါနော်အစဉ်ပြေမှကြည့်ပါနော်ပြန်ပြောပါမယ်ရာဒီဥရုရာဒီဥရုကိုဘယ်လိုခေါ်လဲဆိုတော့ခိဆက်ဆော့နှလုံးကိုတခါလေးတွေ့ရှင်းတာနော်ယာဒီဥရုကိုခိဆက်ဆော့ယာဒီဥရုတိုင်းမှာအပင်တွေရောတက်ရှိဖြစ်တဲ့တက်မဲ့ဖြစ်တဲ့အပင်တွေရောတက်ရှိဖြစ်တဲ့ကလေးတွေရောကြီးပြင်းလာကြပါတယ်အပင်တွေရောကလေးတွေရောကြီးပြင်းလာတယ်အမှန်တော့အပေါ်ကအပင်မဟုတ်ဘူးအပင်မဟုတ်ဘူးအပင်နဲ့ဒီနားလေးဆိုရင်ဒီအစိမ့်ဒီအပိုင်းလေးမပါတော့ရင်အပင်နဲ့တူလို့အဲ့ဒါကိုယူပြောတာနော်ဂျပန်စာအစစ်မဟုတ်ဘူးနော်ဂျပန်စာအစစ်ဆိုဒီခန်းကြီးအစစ်ကိုပြောတာမဟုတ်ဘဲနဲ့ဖြတ်ပြီးတော့ယူပြောတာပါနော်ယာဒီဥရုတိုင်းမှာအပင်တွေကလေးတွေကြီးပြင်းလာကြတယ်။ရာဒီဥရုဆိုတော့ဝါပင်လိုပဲရာဒီဥရုဆိုတာတစ်ခုနဲ့အစ်စ်လေးနဲ့ချိတ်ဆက်နေတော့ဝါပင်လိုမျိုးပဲပေါ့။အချို့ရာဒီဥရုတွေမှာနေလို့ကောင်းတာရှိတယ်။ကောင်းတဲ့ပုံစံနဲ့တူလို့အချို့ရာဒီဥရုတွေမှာရက်ခတ်နေရတယ်နေလို့မကောင်းလို့အမရက်တောင်ပုံစံမျိုးကြီး။ရာဒီဥရုတွေမှာရာဒီဥရုတိုင်းမှာအပင်တွေရောကလေးတွေရောကြီးပြင်းလာကြတယ်။ရာဒီဥရုဆိုတာဝါပင်လေးတွေလိုပဲအစ်စ်နဲ့ချိတ်ဆက်နေတယ်။ရာဒီဥရုတွေမှာနေလို့ကောင်းတာရှိတယ်ကောင်းတာနဲ့တူလို့နေလို့ကောင်းတာရှိတယ်ရက်တွေပါတွေခတ်နေရရက်တောင်ကြီးနဲ့လေရက်ခတ်နေရတဲ့ရာဒီဥရုရှိတယ်ပေါ့နော်ကျောင်းသားတို့ကြုံခဲ့မှာပဲပြီးခဲ့တဲ့နွေရာဒီဘယ်လိုနေခဲ့ရလဲရက်တောင်ကြီးနဲ့ခတ်ရအောင်လားအခုကျတော့မိုးရတော့နေလို့ကောင်းတယ်နေလို့ကောင်းတဲ့ရာဒီဥရုရှိတယ်ရက်ခတ်တဲ့ရာဒီဥရုရှိတယ်ရာဒီဥရုဆိုတာဝါပင်လိုပဲအစ်စ်တွေနဲ့ဆက်နေတယ်ရာဒီဥရုတိုင်းမှာအပင်တွေရောကလေးတွေရောကြီးပြင်းလာကြတယ်ငါးလုံးရှိပြီနော်လေခွင်းရောက်ပြီတယောက်တည်းမြို့တက်လာတာမွေးဖွားတယ်အချို့တရိတ်ဆန်လေးတွေကမတက်ရက်ပြီးတော့မွေးဖွားတယ်မွေးဖွားတယ်ဆိုတော့မွေးဖွားခြင်းခံရတယ်ဆိုတော့ခန်းကြီးကိုဖိုက်ထည့်လိုက်တယ်လုပ်ငန်းလက်ရှိဒီလုပ်ငန်းတစ်ခုကိုနှစ်ယောက်နဲ့စခဲ့တယ်ပြီးတော့အဖေနဲ့မောင်လေးနဲ့လာကူတယ်ကူလာတော့ရက်တီလာတယ်ရက်တီလာတာဘယ်လောက်ကြာလဲတစ်နှစ်လောက်ကြာတော့လက်ရှိရဲ့လုပ်ငန်းကအပင်လိုပဲရက်တီလာနိုင်တယ်အပင်လိုပဲအမြင့်တွေလာတယ်ဒါခန်းကြီးအစင်စင်ကိုပြောသွားတာပေါ့နော်ရာဒီဥရုတိုင်းမှာအပင်နေနဲ့ကလေးတွေနဲ့ကြီးပြင်းလာကြတယ်
Jadi uru wa wabin lo, sesele ni cecah ni deh. Ni lo kau ni jadi uru kau ni sura kanji balu, kau ni sura kanji tulu, kau ni kanji mahabu tulu. Kau ni jadi uru si deh, pih, syakhan ni jadi jadi uru si deh. Nalung bido abin lo. Nada ku cahlong mia. Di kau ni atau lo ni sura quality. Tapi me, di lebe mah quality pih ni mato, megon pih ni tau na. Lalu saya tahu bahawa quality wa je tuwe bo, je tuwe. Kenyia pungsan sendiri nak ku. Luar ni, aje tuwe pisi tu ku ku ya, aje tuwe di jenle pungsan nak ku, nak ku, namu, bea aje tuwe pokau le di jen, pisi nak ku, senji jari malah. Selora, ku aku pisi tu ku ya quality, kenyia pungsan aku tema quality. Aje tuwe di jenlo pungsan nak ku, pungsan sendiri nak ku, senji lebo. Nah, sendu nak ku, kenyia pungsan sendiri nak ku. Bahaya ye tu, seni lezat kayu, kayu. Tuah, selain aku orang belum ya, aku kayu ini pelai lo. Jom mesuhi, aku ah dikah ni lebay, sisu, quality, ye tu. Ye tu, biasa tu kuku ya, ye tu, di jen kuli balu lezat lo. Pungsan tu nak ku, seni jare. Bayi phone ni ada belu, ah, coba blog kali solo seni ni. Di phone ada dulu, di phone ada belu seni jare ni. Ye tu, biasa jen lo seni tu. Pungsan tu nak ku, phone nak ku, biasa nyata tu nak ku, seni jare malah. Kuli ku tu mekan jah, quality tu di jen asro, quality tu di jen yang kajaro, quality tu support asro, nyata tu nak ku, seni jare lai debo. Pi balu seni, bahaya quality lezat lo, kayu ya quality, bahaya kayu ya pusa kau lebo, sisu. Tapi di lewe mah dahau di kata nama hobi. Di mana sisa? Di kanji. Mera. Quality o mera, papi tu alah zor. Sisa mo, megon pih tu alah bo. Megon a bahaja mera zor. Quality o mera, sisa mo, sisa mo. Di lewe mah sisa mo pih netau na pumiare. Quality pih netau na three lang mah tau na miare bo no. Tengok ini, terlalu nyesuin quality, quality. Ye dua itu di sini nyesuin, biasa nak ku pungsan dulu nak ku senji jare pungsan dulu nak ku senji re, bahaya quality lezat lo, kayu, kayu ye quality. Quality di sini lo, megu mere, dah mera, mera. Pang lain do quality di sini lo, mera, thalaro, sisam mo megu pih tuare, sisam mo megu pih tuare. Okay no? Aku biar patin jadi lezat lo ka. คนละลงเนี่ยคนละลงเนี่ยแข่งจีเลยอะทำไมจีไม่แกกูแต่แม่แข่งจีอะแต่ลงเนี่ยเราเตะบีโร่ตรงไหนมันด้วยบุบบ่เนาะมันด้วยบุแล้วชีเลยจะเป็นเราอย่างนี้จะเป็นเดี๋ยวเราจะช่วยน้องบ่ดูตัวจ่าเลยลงว่ามันต้องมุลุกย้อนไล่มีบีโร่กูมันตีเลยจะเป็นอะไรมาตรงไหนเพื่อมาสู้ลูกแล้วชีตีแต่เราเลยไปเลยมาแต่ลงเนี่ยตรงไหนมันด้วยบุตุ้มยานเนี่ยด้วยตรงไหนบ่เนาะแต่เป็นแม่ตัวเราเนี่ยอย่างแม่ตัวจีมาเนี่ยเป็นเลยแต่ตัว
မိုးတက်ကြတော့ပင်လယ်ကြီးပေါ့ပင်လယ်ကြီးပေါ့ပင်လယ်ဆိုတော့ရေတွေပါတယ်ရေထည့်လိုက်တယ်ပင်လယ်ကြီးပေါ့တစ်လုံးနဲ့သုံးတာတော့မတွေ့ဘူးဒါပေမဲ့သူ့တစ်လုံးကအရင်မှတ်ရင်တော့ပင်လယ်ပင်လယ်ကြီးပေါ့ပင်လယ်ရေပါတယ်ပင်လယ်ကကြီးတော့နှစ်ရက်နှစ်ရက်နှစ်ချက်ရက်သုံးချက်ရက်နှစ်လသုံးလလောက်ကြာတယ်ပေါ့နော်နှစ်ရက်သုံးရက်ပေါ့နှစ်လသုံးလလောက်ပေါ့နော်ဂျပန်စာစစ်စစ်နဲ့ပြောလို့ရှိရင်တော့ဒါကတိုးကိုပြောတာဒါတိုးဒါတိုးတိုးဒါမျိုးတိုက်ရှိရတော့နှစ်နဲ့သုံးနဲ့ခွဲပြောလိုက်တာအခုတင်တဲ့ခန်းကြီးကတလုံးနဲ့သုံးတာသိမတွေ့ဘူးမတွေ့သေးဘူးပေါ့နော်သူများနဲ့ပေါင်းသုံးနေပေါ့သူများနဲ့ပေါင်းမသုံးခင်မှာသူတလုံးနဲ့အတိပယ်ကဘာလဲဆိုတော့ပင်လေပင်လေပင်လေဆိုတော့ရေထည့်လိုက်တယ်ပင်လေကြီးဆိုတာပင်လေကြီးဆိုတော့ကြီးတဲ့ခါကျတော့နှစ်လနှစ်ချက်ရေသုံးချက်ရေနှစ်လသုံးလနှစ်လသုံးလလောက်ကူးရတယ်ပေါ့နှစ်လသုံးလလောက်ခီးဆက်ရတယ်ပေါ့နော်မတင်မောသားတွေဆိုနှစ်လသုံးလလောက်သွားရတယ်မလားအဲ့တော့ဒီမှာပင်လေဆိုတော့ရေထည့်လိုက်တယ်ပင်လေကြီးကကြီးတော့နှစ်လသုံးလလောက်ဖြတ်ကူးရတယ်ပေါ့ဒါကြီးပါရင်ပင်လေကြီးပေါ့နော်ပင်လေကြီးသူ့အတန်ထွက်ကရောဒါပေမဲ့သူ့ပါလို့ရှင်အနောက်တိုင်းနေပါလိဖြစ်သွားတယ်အနောက်တိုင်းဆိုလိုတာကွာယောဖုခုတော့အနောက်တိုင်းအဝိဇာယောရှိဆိုအနောက်တိုင်းပုံစံအခန်းအပြုရလို့ရှင်ယောဂရှိအထားပါတော့နော်အနောက်တိုင်းမဟုတ်အဲ့လိုမျိုးတွေဖြစ်သွားတယ်သူ့ပိုင်းအနောက်တိုင်းဆိုတာဖြစ်သွားတယ်ဒီ level မှာဘာနဲ့တွေ့ရမလဲဆိုတော့ဒီခန်းကြီးကဘာလဲဆိုတော့အနောက်ဘက်နိရှိအနောက်ဘက်အနောက်ဘက်မှာရှိတဲ့ပင်လယ်ကြီးရဲ့နောက်ဘက်မှာရှိတာဆေယောပင်လယ်ကြီးရဲ့နောက်ဘက်မှာရှိတာအနောက်တိုင်းနိုင်ငံဆေယောဒါအရှိဘက်အရှိဘက်ပင်လယ်ကြီးရဲ့အရှိဘက်မှာရှိတာအရှိဘက်ရဲ့မှာရှိတဲ့ပင်လယ်ကြီးရဲ့အရှိဘက်ရဲ့မှာရှိတာတိုယောအရှိတိုင်းနိုင်ငံတစ်လုံးနဲ့တော့သုံးတာမတွေ့သေးဘူး
လုံးနဲ့တော့နာမတွေ့သေးဘူးဒါပေမဲ့သူ့မှန်လောလောဆယ်ပင်လယ်ကြီးလို့မှတ်ထားမယ်ပင်လယ်ကြီးဆိုတော့ရေတွေပါမယ်ရေပင်လယ်ကကြီးတော့နှစ်လသုံးလလောက်ကြာအောင်ဖြတ်ကူးရတယ်ဒါကအနောက် N5 ရဲ့အနောက်ဘက်ရက်မှာရှိတယ်ပင်လယ်ကြီးရဲ့နောက်ဘက်ရက်မှာရှိတာဆေးရောအနောက်တိုင်းနိုင်ငံဒါအရှိပင်လယ်ကြီးရဲ့အရှိဘက်ရက်မှာရှိတာတိုးရောအရှိတိုင်းနိုင်ငံပြီးရင်အစားအသောက်တို့ဘောင်းနေတဲ့အတွက်ဒါအနောက်တိုင်းအစားအစာအနောက်တိုင်းဝက်စားအဲ့လိုမျိုးတွေဖြစ်သွားတယ်အမှန်တော့သူ့အိဗေကဒီမှာပါတာတိုးအဲ့တော့မှာဝတိုင်းရှိရတိုးလို့ပြောရင်အခြေဆက်မပြပြတဲ့လို့ကိုပါနဲ့ကိုကိုနီးကိုဟန်နဲ့နှစ်နဲ့သုံးနဲ့ခွဲခြားပလိုက်တာပင်လယ်ကြီးကရေတွေပါတယ်နှစ်လသုံးလလောက်ကြောင်ဖြတ်ကူးရတယ်ဒီရှစ်လုံးမြောက်မြေကြီးဒါမဲ့ N5 ကမြေကြီးမဟုတ်သူကြတော့သူများနဲ့တွေ့ရတဲ့မြေကြီးဆိုတော့မြေထက်လိုက်တယ်မြေကြီးနော်မြေကြီးထဲမှာတီကောင်တွေရှိတယ်ပေါ့ကွဒီမှာတီကောင်တွေမှာတီကောင်အမေတီကောင်အဖေတီကောင်ကြီးတီကောင်မမတီကောင်ကောင်းဒီမှာတီကောင်သားလေးတီကောင်အမေကြီးမြေကြီးထဲမှာတီကောင်တွေရှိတယ်ပေါ့ဒီမျိုးတီကောင်တွေရှိတယ်ပေါ့ဒီကန်းကြီးကမြေကြီးဆိုပေမဲ့သူများနဲ့ပေါင်းရတာဒီမှာဒါမြေကြီးဒီဟာပုံတစ်ချက်နှစ်ချက်ဒီဟာပုံမြေကြီးရဲ့ပုံဆိုတော့ခြေစုမြေပုံမြေပုံဒါလေးမြေကြီးတယ်ပဲမဲ့သူများနဲ့ပေါင်းတဲ့ဟာပေါ့နော်တနေနဲ့ပိုကြီးတယ်ကွာဒီမြေကြီးရကြတော့လေမြေအောက်ရထားတို့ဘာလို့ကဒီခန်းကြီးရသွားတာဟိုဘက်ကမြေကြီးစွချီ N5 ကမြေကြီးခန်းကြီးရကြတော့စနေတနေ့ကနေစနေနေ့မှာသွားတုံးနေမြေကြီးဖြစ်နေတုံးနေစနေနေ့မှာတုံးနေအခုပြောတဲ့မြေကြီးကြတော့မြေပုံတို့မြေအောက်ရထားတို့ကဒီမြေကြီးရသွားတာမြေဘာပဲဘလို့ပဲဖြစ်ဖြစ်မြေကြီးခန်းကြီးပဲဆိုတော့မြေကြီးထက်လိုက်တယ်နည်းနည်းလေးတော့စောင်းသွားတယ်မြေကြီးထဲမှာတီကောင်တွေရှိတယ်ပေါ့ပိုကျဲကတော့တီကောင်လေးတွေပါထည့်ပေးလိုက်တယ်မြေကြီးရဲ့ပုံမြေကြီးရဲ့ပုံဆိုတော့မြေပုံခြေစုမြေပုံနောက်ဆုံးတစ်လုံးကိုလုံးမြောက်ကြဒါပြီးတော့တက်ရှိနားပြီးတော့ဘယ်နေ့မှဆက်တင်မလဲဆိုတော့၁၀ရက်နေ့နောက်ပိုင်းလောက်မှဆက်တင်ပါမယ်၁၀ရက်နေ့မှပညာဒါနတွေကို၁၀ရက်နေ့နောက်ပိုင်းမှဆက်တင်ပါမယ်အခုလောလောဆယ်တော့ဒါပြီးတော့နားလိုက်ပါပြီနော်ဒီခန်းကြီးလေးကငှက်အစိပ်ပိုင်းငှက်ကိုစားယူတဲ့အစိပ်ပိုင်းငှက်ဒါလေးကလန်းငှက်လေးတကောင်ကလေလရဲ့ငှက်ဆွဲတဲ့စကေးညောင်ငှက်နဲ့မတူဘူးနဲ့အရက်ပလင်းနဲ့တူနေပြီငှက်နော်ဒါငှက်အစိပ်ပိုင်းမနေ့ကတနာဟိုတနေ့ကတနာငှက်ခန်းကြီးဒါကြတော့ငှက်ကိုကိုစားယူတဲ့အစိပ်ပိုင်းဆိုလိုတာဒါလူခန်းကြီးဒါလူကိုကိုစားယူတဲ့အစိပ်ပိုင်းအဲ့တော့မနေ့ကတနာဒါငှက်ခန်းကြီးဒါငှက်ခန်းကြီးငှက်ခန်းကြီးဒါကြတော့ငှက်ကိုကိုစားယူတဲ့အစိပ်ပိုင်းခက်ဆန်ဆန်ပုံစံလေးပါပဲငှက်ကိုကိုစားယူတဲ့အစိပ်ပိုင်းငှက်လေးကလမ်းပေါ်မှာညင်မနေဘူးကွာဆွဆွမိမတ်82နေရဆွဆွမိမတ်ဒီခန်းကြီးပိုင်း82တာရှင်းဆိုလိုတာငှက်လေးကလမ်းပေါ်မှာရက်မနေဘူး80ပြီးတော့တိုးတိုးသွားတယ်ပေါ့နော်80ပြီးတော့တိုးတိုးသွားတယ်ပေါ့နော်ငှက်လေးကလမ်းပေါ်မှာ82တယ်ပေါ့ဆွဆွမိမတ်ရှင်းဆွဆွမိမတ်ရှင်းစိတ်လောနေလို့တက်ရှိဆက်ကြဖို့ချိန်သေးမရှိတော့စိတ်လောနေတော့အမားပါလို့ရှင်တော့နားလေပေးပါပြီးတော့တက်ရှိဒီဂျပန်ဆန်ဆန်ကြီးပြောတာမဟုတ်ဘူးကိုနီကိုဟန်လေးနဲ့မှတ်မိအောင်ပြန်တာမလို့အစဉ်ပြေးမလေးလာပါဂျပန်ဆန်ဆန်လေးလာခြင်းတော့တက်ရှိကမတင်တတ်ပါဘူးနော်ကိုနီကိုဟန်နဲ့မှတ်ရလွယ်အောင်မတင်မိတတ်ပါတယ်ဒီဗီဒီယိုဖိုင်လေးနဲ့တူပြောချင်တာကတော့ရှစ်လပိုင်းမှာတက်ရှိဒီအပြင်နန်းနေကိုအွန်လိုင်းတန်းနေကိုတကြိမ်နဲ့ကြညာပါမယ်ရှစ်လပိုင်းတော့ဖြစ်ပါတယ်အခုလာမယ့်၈ရက်နေမှာပါ၈ရက်နေမှာပါပညာဒါနအသစ်တင်တာတွေကိုတော့ဒီနေ့မှဆက်တင်မလဲဆိုတော့၁၀ရက်နေနောက်ပိုင်းမှာစပြီးတော့တင်ပါမယ်အဲကျွန်တော်တို့ကိုတင်မယ်လို့ပြောထားတဲ့ပညာဒါနစာအုပ်နှုတ်အုပ်လုံးကိုအခုဇူလိုင်အေဇမ်မှာတော့ဘာမှအများကြီးမပြီးခဲ့ပေမယ့်ဒီဇင်ဘာအေဇမ်မှာတော့လေ့လာလို့ရှိရင်အဆင်ပြေအောင်လို့ဒီဇင်ဘာအေဇမ် target အဖြစ်နဲ့ဆက်ပြီးတော့၁၀ရက်နေကစပြီးတော့တင်ပေးပါမယ်ပညာဒါနနှုတ်အုပ်လုံးကို၁၀ရက်နေနောက်ပိုင်းကနေစပြီးတော့ဆက်ပြီးတော့တင်ကြားပေးပါမယ်၈ရက်နေမှာတော့လာမယ့်၈ရက်နေမှာတော့အတန်းနဲ့ကြညာပါမယ်ပညာဒါနကိုတော့၁၀ရက်နေနောက်ပိုင်းကနေဆက်ပြီးတော့တင်ပေးမယ်ဒီဇင်ဘာလအမီဒီလိုရအောင်တော့ဒီတစ်ခေါက်တော့စူးစမ်းပြီးတော့တင်ပေးပါမယ်နော်လောလောနဲ့တင်နေတာမျိုးစိတ်ကနိုင်ကြည့်လိုက်တင်လိုက်ဖြစ်နေတာမျိုးအမားပါလို့ရှင်လည်းနားလေပြပါတနိုင်တင်ရတော့ရှင်းပြထားပါတယ်နော်ဒါဆိုရင်ဒီဗီဒီယိုလေးဆုံးသက်ပါပြီ